နာဂလက်နက်ကန်အဖွဲ့ဖြစ်တဲ့နာဂအမျိုးသားဆိုရှယ်လစ်ကောင်စီ NSCNK အဖွဲ့နဲ့ခွဲထွက်ရေးအဖွဲ့ NSCN အမှတ်အဖွဲ့တို့ကြားတိုက်ပွဲဖြစ်ပွားခဲ့ပြီးခွဲထွက်အဖွဲ့ဘက်က3ရောက်တည်ဆုံခဲ့ပါတယ်နာဂလက်နက်ကန်အဖွဲ့ဖြစ်တဲ့ NSCNK နဲ့ခွဲထွက်ရေးအဖွဲ့ NSCN အမှတ်အဖွဲ့တို့စက်တင်ဘာလ9ရက်နေ့ကစကိုင်းတိုင်းလဟေမြို့နယ်ကိုင်းစံလုံးချမ်းကျေးရွာအနီးမှာတိုက်ပွဲဖြစ်ပွားခဲ့ပြီးတိုက်ပွဲအတွင်း NSCN NMI အဖွဲ့ဖက်ကတိုက်ဆုံမှုတွေရှိခဲ့တာဖြစ်တယ်လို့နာဂလက်နက်ကန်အဖွဲ့နဲ့နှီးဆက်သူတဦးကပြောပါရယ် NSCN NMI ခွဲထွက်အဖွဲ့ကကိုင်းစံလုံးချမ်းဖက်ကိုစစ်ကြောင်းထိုးထွားတဲ့အချိန် NSCN K ရုံးအောင်အဖွဲ့က NSCN NMI ခွဲထွက်အဖွဲ့ရဲ့စခန်းကိုဝင်ရောက်တိုက်ခိုက်ရာကနေတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဆိုပါရယ်တိုက်ပွဲအတွင်း NSCN MI အဖွဲ့က3ရောက်တည်ဆုံးပြီးတိုက်ပွဲဖြစ်ရတဲ့အဓိကအကြောင်းရင်းကိုတော့မတည်ဘူးလို့ပြောပါရယ်ဗိုလ်ချုပ်ကြီး MI ဟာကွယ်လွန်သူ NSCN K ဥက္ကဋ္ဌဟောင်းကပ်လန်ရဲ့ကိုရဲအရာရှိလုတ်ကင်ခဲ့သူဖြစ်ပြီး2023ခုနှစ်ဇွန်လ28ရက်နေ့မှာဗိုလ်ချုပ်ကြီးရာထူးနဲ့ NSCN K အဖွဲ့ကနေခွဲထွက်သွားတာဖြစ်ပါရယ်နာဂအမျိုးသားဆိုရှယ်လစ်ကောင်စီ NSCN K အဖွဲ့နဲ့ခွဲထွက်ရေးအဖွဲ့NSCN NMI အဖွဲ့တို့အကြားအခုနှစ်ဇွန်လကလည်းနှစ်ကြိမ်ထက်မနည်းတိုက်ပွဲဖြစ်ပွားခဲ့ကြပြီးအဲ့ဒီတိုက်ပွဲတွေမှာလည်းထိခိုက်ဒေဆုံးမှုတွေရှိခဲ့ပါတယ်